ရှင်ကုန်တိုင်းမြောက်ကလာပါမျိုးအခုည7နာရီခန့်မှာအခုဒါရက်ကွက်ဆောင်ကနေပြီးတော့ loud speaker နဲ့ခြေညာသွားတာဖြစ်ပါတယ်ဒီ covid-19 ကိုဒီဒုတိယလှိုင်းကရက်ဖြစ်မှာကြောက်လို့အခုလိုမျိုး loud speaker နဲ့ပြန်လဲခြေညာနေတဲ့အနေအထားကိုကြားသိရတာဖြစ်ပါတယ်ခင်ဗျာ